အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ရောဇာပါ macOS Catalina ကို Bootable State ကိုအသုံးပြုပြီးတော့ macOS 10 နဲ့အချိန်မှာနှစ်နည်းရှိပါတယ်တနည်းကတော့လက်ရှိ current macOS version ကိုဒီမှာရှိတဲ့ data တွေကိုမပြောက်ဖဲနဲ့ upgrade mode လို့ခေါ်တဲ့ data တွေမပြောက်ဖဲ software တွေလည်းမပြောက်ဖဲနဲ့မြင့်သွားတဲ့နည်းဖြစ်ပါတယ်ဒီနည်းကိုအသုံးပြုမယ်ဆိုရင်တော့ဒီ macOS Bootable State ထဲမှာရှိတဲ့ installer file ကိုစက်ထဲကိုကူးထည့်လိုက်ပါကူးထည့်ပြီးပြီဆိုတာနဲ့အဲ့ဒီ installer file ကိုပဲကို double click နေပြီးတော့ run ပြီးတော့ install လုပ်လိုက်တာနဲ့ macOS ကို Catalina version တီကိုမြင့်သွားပြီးဖြစ်ပါတယ်အဲ့ဒီလိုမျိုးတင်နေဆိုရင်တော့ဘာတွေတောင်မှမပြောက်ဖဲနဲ့မြင့်သွားမှာဖြစ်ပါတယ်ဒီ Bootable State ကိုလည်းဒီ copy ကိုပြီဆိုတာနဲ့မလိုအပ်တော့ပဲနဲ့ state ကိုဖြုတ်လိုက်လို့ဆက်ကနေဖြုတ်ပြီးတော့ထားလို့ရပါတယ်။နောက်ထပ်ဒီနေ့ကတော့ဒီ set ကိုလုံးဝ clean လုပ်ချင်တာမျိုးဆိုရင်တော့ဒီနီးနဲ့မဟုတ်တော့ပဲနဲ့အခု bootable state ကိုပဲအဲဆက်မှာတက်ပြီးတော့ set ကို restart ချပြီးတော့ boot session command ကိုရွေးပြီးတော့မှတင်ရမှာဖြစ်ပါတယ်။ဒီနေ့ကမှbootable state ကိုဒီ bootable state ကိုအသုံးပြုဖို့အတွက်ဆိုရင်တော့တခြား model တွေမှာရပေမဲ့တီတူချစ်ပါတဲ့2018နောက်ပိုင်း model တွေဆိုရင်တော့တီတူချစ်ကို disable ပေးပြီးမှပဲဒီ bootable state ကနေ boot တက်မှာဖြစ်ပါတယ်တီတူချစ်ကို disable လုပ်နေရောလဲအခု tutorial မှာကျွန်တော်နောက်ထပ် video တစ်ခုအနေနဲ့တင်ပြပေးထားတာဖြစ်ပါတယ်တီတူချစ်ပါတဲ့ model တွေကတော့အဲ့ဒီတီတူချစ်ကို disable လုပ်ပြီးမှအခု bootable state နဲ့ boot တက်တဲ့အဆင့်ကိုပြန်ပြီးတော့လုပ်ပြရမှာဖြစ်ပါတယ်အခု bootable state ကိုအသုံးပြုပြီးတော့ set ကိုလုံးဝ clean လုပ်မဲ့လုပ်ပြီးတင်ရတဲ့လူတွေအတွက်ဆိုရင်တော့အခုလို bootable state ကိုဆက်မှတက်လိုက်ပါတက်ပြီဆိုတော့ ਨੇ ဆက်ကိုဖွင့်ပွင့်ခြင်းမှာ option key ကိုဖိထားလိုက်ပါဒါတော့ option key ရဲ့ command ကတော့ bootable state boot partition ကိုရွေးတဲ့ command ဖြစ်ပါတယ်အဲ့လိုဖြစ်ပြီဆိုတော့ ਨੇ ဒီမှာလက်ရှိဒါကတော့ mac ဆိုတော့လက်ရှိကိုယ့်ရဲ့ဆက်မှာရှိပြီးသား storage partition ပိုင်းဖြစ်ပြီးတော့ဒီ install macOS Catalina ဆိုတော့အခု bootable state ရဲ့အပိုင်းဖြစ်ပါတယ်မဘောအမျိုးအစား2018နောက်ပိုင်းတီတူချစ်ပါတဲ့ model တွေမှာတော့အခုလို bootable state ကနေပြီးတော့တခါတည်းတန်းပြီး boot တက်လို့မရတာမျိုးဖြစ်ပါမယ်အဲ့ဒီတော့2018တီတူချစ်ပါတဲ့နောက်ပိုင်း model တွေအားလုံးဆိုရင်တော့တီတူချစ်ကို disable ပေးတဲ့အဆင့်လေးကိုတော့ပြုလုပ်ပေးရမှာဖြစ်ပါတယ်တီတူချစ်ကို disable ပြုလုပ်တဲ့နည်းလေးကတော့ကျွန်တော်နောက်ထပ် video တစ်ခုမှသက်သက်ပြပေးထားတာဖြစ်ပါတယ်တခြား model တွေအားလုံးကတော့အခုလိုပဲ bootable state ကနေ option key ကိုနှိပ်ပြီးတော့မှတက်ထားလို့ရပါတယ်တက်ပြီး boot တက်ပြီးဆိုတာနဲ့ erase လုပ်ပြီးတာနဲ့ဆက်ကို install လုပ်ရမှာဖြစ်ပါတယ် state ကနေအခုလို boot up ပြီးဆိုတော့လက်ရှိအရင် version လက်ရှိ OS မှာရှိတဲ့ admin account ကို select ပေးပြီးတော့ next ကိုရွေးလိုက်ပါလက်ရှိ admin သုံးနေတဲ့ admin account ရဲ့ password ကိုရိုက်ထည့်ပေးလိုက်ပါဒီနေရာမှာတော့ install macOS ဆိုတာနဲ့ install ပြုလုပ်သွားမှာဖြစ်ပြီးတော့လက်ရှိ macOS ထဲမှာရှိတဲ့ data တွေမပြောက်ခွင့်နဲ့ install ပြုလုပ်သွားမှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ဆက်ကို erase လုပ်ချင်ပြီဆိုတာနဲ့အခုလို disk utility ကိုရွေးလိုက်ပါdisk utility ကိုရွေးပြီးဆိုတာနဲ့ show all device ကိုပြန်ရွေးလိုက်ပါဒါမှသာလျှင်လက်ရှိကိုယ့်ရဲ့ mac ထဲမှာတင်ထားတဲ့ data တွေကိုပြန်ပြီးတော့ volume တွေကိုမြင်ရမှာဖြစ်ပါတယ်ဒီနေရာမှာ mac os တင်မယ်ဆိုရင်တင်မဲ့ partition size ကို select ပေးပြီးတော့မှ erase ကိုနှိပ်ရပါမယ် mac os catalina မှာကြတော့ apple ရဲ့ file snippet တွေ external journal နဲ့ apf file snippet ဆိုပြီးရှိပေမဲ့ apple file snippet system apfs ကိုပဲရွေးပြီးတော့မှ erase လုပ်မှတင်ခွင့်ပြုမှဖြစ်ပါတယ်ဒီမှာတော့ကျွန်တော် format ချပြတာဖြစ်တဲ့အတွက်မတင်တော့ပါဘူးပြီးပြီဆိုတော့ ਨੇ ဒါကိုထွက်လိုက်ပါ erase လုပ်လိုက်ပြီဆိုတော့ ਨੇ လက်ရှိကိုယ့်ရဲ့ mac os မှာရှိတဲ့ data တွေကပြောင်းသွားမှဖြစ်ပါတယ်ပြီးပြီဆိုတော့ ਨੇ disk utility ကနေပြန်ထွက်လိုက်ပါထွက်ပြီဆိုတော့ ਨੇ install mac os ကိုနှိပ်ပြီးတော့ continue ကိုနှိပ်လိုက်ပါဒီမှာ macOS ကို partition ကို select ပေးပြီးတော့ install ဆိုတာနဲ့ macOS ကိုအစဆုံး format ချပြီးတော့တင်သွားတော့မှာဖြစ်ပါတယ်ဒီတူချစ်ပါတဲ့ MacBook Air 2018နဲ့နောက်ပိုင်း MacBook Pro 2018နဲ့နောက်ပိုင်းနဲ့ Mac Mini 2018တွေမှာတော့ဒီတူချစ်ကို disable ပြုလုပ်ပြီးမှအခုလို bootable state ကိုအသုံးပြုနိုင်မှာဖြစ်ပါတယ်ဒီတူချစ်ကို disableပြုလုပ်ဖို့အတွက်ဆိုရင် bootable state မတက်ခင်မှာဒီတူချစ်ပါတဲ့ model တွေကိုဆက်ဖွင့်ဝင်ခြင်းမှာcommand အောင်နှိပ်ပေးရပါမယ်။နှိပ်ပေးပြီးတော့ဒါ recovery mode ထဲရောက်သွားမှာဖြစ်ပါတယ်။ recovery mode ကိုနှိပ်ပြီးဆိုတော့ ਨੇ အခုလို့လက်ကိုလွတ်လိုက်ပြီးလွတ်လိုက်ရပါမယ်။ recovery mode ထဲကိုရောက်သွားပြီးဆိုတော့ ਨੇ utility မှာရှိတဲ့ status security utility ဆိုပြီးတော့ရှိပါတယ်။အဲ့ဒီကိုဝင်လိုက်ပါ။ macOS ရဲ့ macOS မှာတုံးပြူနေတဲ့ account ရဲ့ password ကိုရိုက်ပေးရမှာဖြစ်ပါတယ်။ဒီကျွန်တော်ဆက်မှာတော့ full security T2 chip ကို disable ပေးထားပြီးပါတယ် default အနေနဲ့ဆိုရင် full security ကိုပေးထားမှာဖြစ်ပါတယ်အဲ့တော့ full security ကိုမပေးဘဲနဲ့ no security ကိုရွှေ့လိုက်ပါအ
along boot media နေရာမှာတော့ along booting from asia နဲ့ or remote web media ဆိုတာလေးနေရာမှာဒါဆိုရင်တော့ T2 chip ကို disable ဖြစ်ပါတယ်ဒီလိုလုပ်ပြီးဆိုတာနဲ့အခု boot device state ကိုပြန်ပြီးတော့အသုံးပြုလို့ရရဖြစ်ပါတယ်